မြန်မာတူရင်း News Channel ကိုချစ်ခင်အားပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ channel လေးရဆိုရင်ကမ္ဘာတဝန်းနဲ့မြန်မာနိုင်ငံရဲ့သတင်းထူးများကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေတာဖြစ်လို့ channel လေးကို subscribe လုပ်ပေးခဲ့ကြပါအောင်ခင်ဗျာသတင်းသစ်တင်တိုင်းသိရအောင်လို့ဒီနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့အစီအစဉ်လေးကိုစလိုက်အောင်ကဲအားလုံးပဲမင်္ဂလာပါနော်ကဲအားလုံးပဲကျမ်းမာချမ်းသာကြပါစေเนาะကျမ်းအားလုံးကဘယ်လိုပြောအောင်လဲဒီနိုင်ငံကြီးနဲ့ပတ်သက်ပြီးတော့เนาะပို့ပြီးတော့เนาะယုံကြည်မှုတွေတရက်ပြီးတရက်ပိုရလာမယ်လို့ထင်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်အခုရက်မှာတော်လန်ရက်ကတိတိတာတာအရှိန်တုတ်တက်နေပြီเนาะအရှိန်ကတရက်တရက်ကိုမတူเนาะတရက်နဲ့တရက်ကိုမတူအရှိန်ကတိတာတုတ်တက်နေပြီပြီးတော့တနိုင်ငံလုံးအနှံ့အပြားမှာတနိုင်ငံလုံးအနှံ့အပြားမှာလဲတော်လိုင်းကြီးကပြန့်နှံ့နေပြီเนาะအဲ့လိုပြန့်နှံ့နေတဲ့အတူတိုက်ပွဲတွေကလည်းတရက်ထက်တရက်ပိုပြင်းထန်လာတယ်အဲ့လိုပဲနိုင်ငံတကာရဲ့เนาะနိုင်ငံတကာမှာလည်းပဲကျွန်တော်တို့ကဒီပွဲသိမ်းနီးပါးလောက်ကိုပဲเนาะတန်တမန်ရေးကိစ္စတွေကအောင်မြင်နေပြီเนาะအောင်မြင်နေပြီအဲ့တော့စစ်ကောင်စီကတော့တောက်လျှောက်ကြဆုံးနေပြီဒါလည်းတွေ့နေရเนาะဒါလည်းတွေ့နေရတယ်เนาะအဲ့တော့ခါကျတော့နောက်တစ်ခုကเนาะကိုဘာလုပ်ရမယ်ဆိုတာကိုလည်းသိနေပြီเนาะအဲ့တော့နိုင်ငံခြားကတော့ပြောနေပြီခင်ဗျားတို့ဘယ်သူမှအာမကိုနဲ့ကိုယ့်ဘာသာကိုလုပ်ကြเนาะအဲ့လိုနိုင်ငံတကာတော့ပြောနေပြီဆိုတော့ကျွန်တော်တို့ဘာလုပ်ရမယ်ဆိုတာရှင်းလင်းဖြစ်လာပြီတော်လန်ကြီးอ่ะเนาะအဲ့တော့ဆိုလိုတာတော့ဘယ်သူမှအာမကိုနဲ့ကိုလို့ဆရာရှိရဆက်လို့ရှေ့ဆက်ညီနိုင်ရေးဆိုတာမစင်စားနဲ့ဒါပဲကျန်တာဘာမှမဟုတ်နောက်တစ်ခုကတော်လန်ကြီးကနိုင်ကိုနိုင်ပါเนาะအဲ့တော့တော်လန်ကြီးကနိုင်ကိုနိုင်ပါရှေ့ဆက်ဆွေးနွေးလို့ဆရာမလို့ဘယ်သူမှအားကိုးဆရာမလို့ကိုလို့ဆရာရှိရကိုဆက်လို့ဒါဒီလက်ရှိပြတ်သားသွားတဲ့လမ်းကြောင်းဖြစ်တယ်เนาะပြတ်သားသွားတဲ့လမ်းကြောင်းဖြစ်တယ်လူတွေအားလုံးကပြည်သူတွေအားလုံးကဒီတိုင်းပဲယုံကြည်နေကြတယ်เนาะအဲ့ဒီတော့အရေးကြီးတာကတော့ယုံကြည်ချက်ကိုဆက်လက်ခိုင်မာဖို့နဲ့စီလုံးညီညွတ်ဖို့ပဲဖြစ်တယ်เนาะကျန်တာကတော့မနိုင်စရာအကြောင်းမရှိဘူးနိုင်ကိုနိုင်မယ်เนาะနိုင်ကိုနိုင်မယ်တဖြည်းဖြည်းနဲ့ပေါ့เนาะဒီလူတိုင်းကြီးကအရန်ကိုအရှိန်ကောင်းလာပြီเนาะအရှိန်ကောင်းလာတဲ့အတွက်ကြောင့်ပြင်းထန်လာပြီเนาะပြင်းထန်လာတဲ့ခါကျတော့ထိခိုက်မှုတွေလည်းပိုများလာပြီเนาะပြင်းထန်တော့ထိခိုက်တာပေါ့เนาะအရှိန်ရတော့ပြင်းထန်တော့ထိခိုက်တယ်เนาะဒီသဘောပဲအဲ့လိုဖြစ်တဲ့ခါကျတော့ဒါကဒေါ်လာရေးပြီးကန်နီးလာတဲ့သဘောတရားကိုပြနေတာဖြစ်တယ်เนาะအဲ့ခါကျတော့ဘယ်လိုပဲဖြစ်ဖြစ်ကိုလို့ဆရာရှိတာကိုဆက်လုပ်ရမယ်စစ်ဆက်ညှိနှိုင်းရေးဆိုတာကိုမစင်စားဘူးအဆုံးထိသွားမယ်เนาะဘယ်သူကမှအာမကိုဘူးဘယ်သူပြောတာမှနားထောင်ကြမလို့အရေးကြီးတာကနိုင်ကိုနိုင်ရမယ်ဆိုတာယုံကြည်ရမယ်ပြီးရင်စီလုံးညီညွတ်ရမယ်ဒီကိစ္စတစ်ခုပဲရှိရเนาะအဲ့ဒါနဲ့ပတ်သက်ပြီးတော့ကလေးတွေလည်းတဖြည်းဖြည်းနဲ့အတွေ့အကြုံရလာပြီเนาะအတွေ့အကြုံကတရက်မတူအတွေ့အကြုံရလာပြီဒါ NUG အနေနဲ့လည်းအားနည်းချက်တွေကိုပြင်ပြီးတော့တခါလဲအားလုံးပူပေါင်းပါဝင်လာအောင်စူးစမ်းပြီးလှုပ်ဆောင်နေပြီအဲ့ဒီခါကျတော့ဒီနေ့ကျွန်တော် post တစ်ခုမှာ share ထားပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဘောနော်မတရားမှုပေါ့နော်မတရားမှုเนาะအဲ့တော့ဒီเนาะနှိပ်စက်ခံရတာเนาะလူရက်ခံရတာညှဉ်းပန်းခံရတာတပ်ဖြတ်ခံရတာရှိလို့ရှိရင်เนาะ NUG ရဲ့เนาะ website တစ်ခုရှိတယ်အဲ့ဒီမှာအမှုဖွင့်လို့ရပြီเนาะတိုင်ကြားလို့ရပြီအမှုဖွင့်လို့ရပြီအဲ့ဒီအတွက်ကြောင့်အဲ့ဒီဥစ္စာကိုကျွန်တော် post မှာ share ထားပါတယ်အားလုံးပဲလည်းဝိုင်း share ပြီးတော့เนาะဖြန့်ပေးဖို့လည်းကျွန်တော်ပြောထားပါတယ်เนาะအဲ့ဒီခါကျတော့เนาะအဲ့ဒီဥစ္စာလေးကိုသတိထားပြီးတော့ကိုယ့်ပတ်ဝန်းကျင်မှာเนาะအမှုဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီ link ကနေတိုင်ပြအောင်တိုင်ပါเนาะတိုင်ပြအောင်တိုင်ပါเนาะတန်တန်များတက်တဲ့အထောက်ထားတွေစူးစီးပြီးတော့ဒီနေ့ချက်ချင်းလက်ငင်းဒီ link ကိုတိုင်ပါအဲ့ဒါရှိနေပြီเนาะအဲ့ဒါလေးသတိထားပြီးတော့ကိုယ့်ပတ်ဝန်းကျင်ကိုသိအောင်ပြောပြပေးပါเนาะပြောပြပေးပါเนาะအဲ့ဒါလေးအရေးကြီးတယ်အဲ့တော့ဒီညကိုတော့ဒေါ်လာရေးနဲ့ပတ်သက်ပြီးတော့ဒီလောက်ပဲနိုင်ကိုနိုင်မယ်เนาะဒေါ်လာရေးပြီးဖို့နီးနေပြီเนาะအဲ့ဒီယုံကြည်ချက်ကလေးနည်းနည်းထားပါเนาะအဲ့ဒီလောက်ပဲအဲ့တော့ဒီညအတွက်ကတော့ကျွန်တော်ဆက်ပြီးတော့ပုံပေါ်တော့တနင်္ဂနွေနေ့ညတိုင်းပြောမယ့်အစီအစဉ်ကတော့ဘဝအောင်မြင်ရေးအတွေ့အခေါ်နဲ့အတွေ့အကြုံတွေဖြစ်တယ်เนาะအဲ့တော့ပြောလက်စပါလဲဆိုတော့ကျွန်တော်အလုတ်အကြောင်းပေါ့เนาะအလုတ်ကြောင်းဟိုတနေ့ကပြောခဲ့တဲ့အထက်မှာအလုတ်ကိုเนาะဘယ်လိုအလုတ်မျိုးတွေရွေးချယ်ပြီးလုပ်လို့ရှိရင်နော်ပိုကောင်းတယ်ဆိုအလုတ်ရွေးချယ်မှုဆိုင်ရာကိုပြောခဲ့တယ်အဲ့တော့ကျွန်တော်တို့ကအလုတ်ဆိုတာကတော့เนาะလူရဲလို့ဖြစ်လာဆိုရင်အလုတ်ကိုလောက်ရပါเนาะအဲ့တော့ကြီးပွားတိုးတက်ရေးဆိုတဲ့အတိုင်းတာမှာလဲเนาะအဲ့တော့ကြီးပွားတိုးတက်ရေးအတွက်အချက်6ချက်မှာလဲပဲเนาะအရေးကြီးဆုံးကအလုတ်ဖြစ်တယ်အဲ့တော့
ကျမ်းမာရမယ်ယဉ်ကျေးရမယ်နော်ကျမ်းမာရမယ်ယဉ်ကျေးရမယ်ပညာတတ်ရမယ်အလုပ်လုပ်ရမယ်နော်ဒီလိုသွားတာအဲ့တော့အလုပ်မလုပ်ဖဲနဲ့တော့လူတယောက်ကကြီးပွားတိုးတက်เสียအကြောင်းရှိကိုမရှိဘူးနော်အလုပ်လုပ်မှဖြစ်မှာမလုပ်ပဲပညာတတ်တာအလုပ်မလုပ်ရင်ဘာဖြစ်ဘူးနော်အဲ့တော့အဲ့လိုဖြစ်တော့ကြောင့်လူတယောက်ဖြစ်လာပြီဆိုလို့ရှိရင်အလုပ်ကအလုပ်ကိုအလုပ်နဲ့လူကကင်းကွာလို့ကိုမရဘူးနော်အလုပ်ဆိုတာအလုပ်ကိုလုပ်ရမယ်အလုပ်လုပ်ရင်ဘာအကျိုးကျေးဇူးတွေရှိလဲဆိုတာအလုပ်လုပ်လို့ရှိရင်နော်လို့ရှိရင်စိတ်ကြည်လင်တယ်နော်အလုပ်လို့ရှိရင်နံပါတ်1ကစိတ်ကြည်လင်တယ်နံပါတ်2ကအပေါင်းအသင်းမိတ်ဆွေရတယ်နော်အပေါင်းအသင်းမိတ်ဆွေရတယ်စိတ်ကြည်လင်တယ်နောက်ပြီးလို့ရှိရင်ခုနကဘာဖြစ်ဘယ်လိုပြောရမလဲအဲစိတ်ကြည်လင်တယ်ပြီးတော့နော်နိုင်ငံတော်အတွက်လည်းအကျိုးရှိတယ်နော်နိုင်ငံတော်အတွက်လည်းအကျိုးရှိတယ်နော်အဲ့ဒီခါကျတော့အလုပ်ကိုလုပ်နေရမှာနော်အဲ့လိုအလုပ်လူတိုင်းကအလုပ်နဲ့ပတ်စံရှိသည်ဖြစ်စေဝင်ငွေရှိတယ်အလုပ်ဆိုတာအလုပ်ကိုလုပ်ရမှာတခုခုပေါ့နော်ဘယ်လိုအလုပ်မျိုးလဲလာအဲ့တော့စီးပွားရှာတဲ့အလုပ်ဖြစ်မယ်နော်ပညာရှာတဲ့အလုပ်ဖြစ်မယ်ကုသိုလ်ရတဲ့အလုပ်ဖြစ်မယ်ဒီစီးပွားပညာကုသိုလ်ဒီ၃ခုကနေပြီးတော့မလွတ်ဘူးနော်မလွတ်ဘူးအဲ့၃ခုထဲမှာကျွန်တော်တို့ကဒါငယ်တဲ့လူဆိုရင်ပညာရဖို့အလုပ်လုပ်မယ်နော်လူလက်ပိုင်းဆိုရင်စီးပွားရဖို့အလုပ်လုပ်မယ်ဟလာလူကြီးပိုင်းဖြစ်လာတဲ့အခါမှာကုသိုလ်ရဖို့အလုပ်လုပ်မယ်အဲ့တော့အဲ့ဒီအတွက်เนาะဒီ၃ခုနဲ့ပတ်သက်ပြီးတော့เนาะအလုပ်ဆိုတာလုပ်ကိုလုပ်နေရမယ်အလုပ်လုပ်နေလို့ရှိရင်လည်းခုနလိုစိတ်ကြည်လင်တယ်မိတ်ဆွေပေါင်းတင်တိုးတယ်เนาะကိုယ်နိုင်ငံကိုအကျိုးပြုနိုင်တယ်เนาะပြီးရင်ကျမ်းမာရေးပိုကောင်းတယ်အလုပ်လို့ရှိเนาะစိတ်ကျမ်းမာရေးကောင်းတယ်အလုပ်လုပ်တဲ့ခါမှာအဲ့လိုမျိုးလည်းဖြစ်တယ်အဲ့ခါကျတော့အလုပ်နဲ့လူဆိုတာကင်းလို့မရဘူးလူတွေကမတိမချင်းလုပ်ကိုလုပ်နေရမယ်เนาะအဲ့ဒါအရေးကြီးတယ်နောက်အလုပ်လုပ်တဲ့ခါမှာเนาะအလုပ်လုပ်တဲ့ခါမှာဘယ်လိုသဘောထားရမလဲဆိုတဲ့ခါကျတော့နော်ဘာပဲလုပ်လို့နော်ဘာပဲလုပ်လို့နော်အဲ့တော့ခါကြတော့ပတ်စံရလို့အမျက်ရလို့လုပ်တာပဲဖြစ်စီအရင်တိုင်းလုပ်ပေးတာပဲဖြစ်စီအလကားလုပ်ပေးတာပဲဖြစ်စီနော်အဲ့အလုပ်ပေါ်မှာကိုကစေတနာမှန်မယ်ပြီးရင်တမ်းမှန်ကြီးမထားရအောင်ပြီးစည်းတဲ့အထိလုပ်ပေးရမယ်နော်အလကားလုပ်ပေးတာရောကဆိုဖြစ်တယ်လို့မလုပ်အောင်အဲ့တော့အားဆိုင်မှုကပတ်စံယူပြီးတော့လုပ်တဲ့အလုပ်ဖြစ်စီအလကားလုပ်ပေးတဲ့အလုပ်ဖြစ်စီနော်အားဆိုင်မှုတူရမယ်ရလာတဲ့အရည်သွေးလည်းတူရမယ်ဟဲ့လားဆိုကြပါစို့ကျွန်တော်ကပတ်စံယူပြီးတော့လုပ်တယ်ပတ်စံယူပြီးတော့လုပ်တဲ့အလုပ်ကတော့အကောင်းကောင်းလုပ်ပြီးတော့အလကားလုပ်ပေးတာကြတော့အကောင်းကောင်းမလုပ်ဘူးဆိုတော့ဒါလည်းမှားတယ်နော်အဲ့တော့ငကိုလေးကမလုပ်ချင်မလုပ်ပေးနဲ့လုပ်ပေးပြီဆိုလို့ရှိရင်အလကားလုပ်ပေးရင်လည်းပဲတတိချာချာအားဆိုင်ပြီးတော့နော်အည်သွေးကောင်းအောင်ငွေကြေးယူပြီးလုပ်တယ်လို့မျိုးတဒန်းနဲ့ဖြစ်အောင်လုပ်ရမယ်နော်ပြီးလို့ရှိရင်ပြီးစည်းတဲ့အထိလုပ်ပေးရမယ်နော်အဲ့တော့အလကားလုပ်ပေးတာပဲဆိုပြီးတော့ပစ္စလက်ကမလုပ်အောင်ငကိုလေးကမလုပ်ချင်မလုပ်နဲ့နော်အလုပ်နဲ့ပတ်သက်ပြီးတော့အဲ့လိုမျိုးသဘောထားရမယ်နော်အဲ့ခါကျတော့နော်နောက်တစ်ခုကအလုပ်လုပ်တဲ့ခါမှာနော်အလုပ်လုပ်တဲ့ခါမှာဘယ်လိုပြောရမလဲဆိုရှင်နော်အခုအလုပ်လုပ်တဲ့ခါမှာကျွန်တော်တို့တကယ်တမ်းပေါ့နော်အလုပ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဗုဒ္ဓဘာသာမှာဆိုလို့ရှိရင်နော်ဗုဒ္ဓရဲ့ညွှန်ကြားချက်ရှိတယ်နော်အဲ့ဒီညွှန်ကြားချက်ဒီဘင်းလျင်ကျွန်တော်တို့အတွက်အလုပ်လုပ်တဲ့ခါမှာအဲ့တိုင်းလိုက်နာပြီးလုပ်မယ်ဆိုလို့ရှိရင်လုပ်ငန်းကလုံးဝအောင်မြင်သွားနိုင်တယ်တကယ်တမ်းကျတော့လူတစ်ယောက်ရဲ့ဘဝနေထိုင်ပြီးနော်လူတစ်ယောက်မွေးလာတဲ့ခါမှာဘယ်လိုနေရမယ်ဘယ်လိုဖြတ်သန်းရမယ်ဘယ်လိုပေါင်းသင်းဆက်ဆံရမယ်နော်စိတ်ကိုဘယ်လိုထားရမယ်အလုပ်ကိုဘယ်လိုလုပ်ရမယ်ဆိုတဲ့ဟာအားလုံးကိုကျွန်တော်တို့ဗုဒ္ဓဘာသာမှာဆိုလို့ရှိရင်အားလုံးကညွှန်ကြားပြီးသားဖြစ်တယ်တကယ်တော့ဗုဒ္ဓရဲ့ဟောကြားချက်တွင်တင်ချက်တွေထဲမှာလူတစ်ယောက်ဖြစ်လာပြီဆိုလို့ရှိရင်ဟလားသွားနီလာနီနေနီထိုင်နီစားနီတောက်နီနော်ဆက်ဆံနီနော်အဲ့ဒီကနေပြီးတော့အလုပ်လုပ်နီရအစအကုန်လုံးညွှန်ကြားပြီးသားတကယ်တော့ဗုဒ္ဓစာပေမှာဗုဒ္ဓရဲ့တရားတော်တွေထဲမှာအများကြီးပါပြီးသားဖြစ်တယ်တင်ကြားပြီးသားဖြစ်တယ်เนาะ तू ကလောကုတ္တရာတည်းမဟုတ်ဘူးလောကီရေးနဲ့ပတ်သက်ပြီးတော့လေလူတွေကိုနော်ဒီကာယကံမှုဝစီကံမှုမနောကံမှုเนาะဒီကံ၃ပါးနဲ့ပတ်သက်ပြီးတော့နေ့စဉ်နဲ့အမျှလူတစ်ယောက်ရဲ့လို့ပုထုဇဉ်တစ်ယောက်အနေနဲ့လူဘဝမှာဖြတ်တန်းတဲ့အခါမှာလိုအပ်ပြီးအားလုံးညွှန်ကြားပြီးသားဖြစ်တယ်တကယ်တော့เนาะအဲ့တော့ဒါတွေကဘယ်မှာသိတာလဲဆိုရင်ကျွန်တော်ဒီပါမောက္ခကျုပ်ဆရာတော်ဖရာကြီးရဲ့เนาะတရားတော်တွေထဲမှာလောကီနဲ့ပတ်သက်တဲ့တရားတော်တွေကိုသိချနားထောင်မယ်ဆိုလို့ရှိရင်သိချနာမယ်ဆိုလို့ရှိရင်လူတစ်ယောက်နော်ဘယ်လိုပေါင်းသင်းဆက်ဆံနေထိုင်လုပ်ကြရမယ်ဆိုတော့ရှင်းလင်းချက်တွေပဲနော်ဖះကတင်ထားပြီးသားနော်အဲ့ဒီဥစ္စာတွေကိုကျွန်တော်တို့ကလိုက်နာလို့ဝယ်လို့တယ်အဲ့တော့အလုပ်လုပ်တဲ့ခါမှာနော်အလုပ်လုပ်တဲ့ခါမှာအထူးသဖြင့်နော်မြတ်စွာဘုရားရဲ့ညွှန်ကြားချက်ကတော့ဘာတရားလဲဆိုတော့မက္ကင်၈ပါးတရားပဲအဲ့တော့မက္ကင်၈ပါးတရားဆိုတာနိဗ္ဗာန်ရောက်ကြောင်းတရားတစ်ခုတည်းမဟုတ်ဘူးတကယ်တော့ဘဝနေနည်းနဲ့နော်ဘဝနေနည်းနဲ့ဘဝကိုဖြတ်တန်းနည်းကို
ဖေယားကညွှန်ကြားခဲ့တာဖြစ်တယ်ဒါကအလုတ်နဲ့ပတ်သက်ပြီးတော့เนาะမက်ကင်7ပါးတရားကိုလိုက်နာပြီးလုတ်ကင်မယ်ဆိုလို့ရှိရင်အဲ့အလုတ်ကမအောင်မြင်စရာအကြောင်းကိုမရှိဘူးเนาะအဲ့တော့ကျွန်တော်တို့အစတော့ကတော့เนาะဒီဖေတရားတော်ဆိုလို့ရှိရင်ဒါကနိဗ္ဗာန်ရောက်ကြောင်းပဲထင်နေတာလောကုတ္တရာတက်တက်ပဲထင်နေတာမဟုတ်ဘူးเนาะအဲ့တော့အခုနောက်ပိုင်းပေါ့နော်ကျွန်တော်အသက်ရလာတဲ့အခါမှာဒီပါမောက္ခချုပ်ဆရာတော်ဖရာကြီးရဲ့တရားတော်တွေကိုနာကြည့်တဲ့အခါမှာတကယ်တော့လူတစ်ယောက်အတွက်เนาะလူဘဝအတွက်မွေးတဲ့ချိန်ကနေပြီးတော့တည်တဲ့အချိန်တည်ရတော့မကောက်ခုနောက်ဘဝအထိပါမြတ်စွာဘုရားရဲ့ညွှန်ကြားချက်တွင်တင်ဆုံးမချက်တွေကအပြည့်ရှိပြီလားဖြစ်တယ်တရားတော်ထဲမှာเนาะအဲ့ဒီခါကျတော့ဒီအလုတ်နဲ့ပတ်သက်ပြီးတော့အဓိကเนาะဘုရားရဲ့တွင်တင်ဆုံးမချက်ကတော့မက္ခင်7ပါးတရားဖြစ်တယ်အဲ့တော့မက္ခင်7ပါးတရားဆိုတာလောကုတ္တရာတက်တဲ့မဟုတ်ဘူးเนาะလောကီရေးအတွက်အလုတ်မှာမက္ခင်7ပါးဒီလုံးဝပြည့်စုံတဲ့ညွှန်ကြားချက်ဖြစ်တယ်အဲ့ဒါကတော့ဘာလဲဆိုလို့ရှိရင်နံပါတ်1ကအလုတ်နဲ့ပတ်သက်ပြီးတော့เนาะဒီမက္ကင်7ပါးနံပါတ်1ပထမဆုံးကတမာဒိဋ္ဌိဆိုတာဖြစ်တယ်အဲ့တော့တမာဒိဋ္ဌိဆိုတာเนาะအဓိကသဘောပေါက်အဓိကပေါ့နော်တမာဒိဋ္ဌိဆိုတဲ့အဓိပ္ပာယ်ကတကယ်ကိုသဘောပေါက်နားလည်တာကိုပြောတာအဲ့တော့အလုတ်တစ်ခုကိုလုတ်တော့မယ်ဆိုလို့ရှိရင်အဲ့ဒီအလုတ်ကိုသဘောပေါက်နားလည်ဖို့လိုတယ်เนาะတမာဒိဋ္ဌိဖြစ်ဖို့လိုတယ်ဆရာဝန်ဆိုရင်ဆရာဝန်အလုတ်ကိုကျွမ်းကျင်ရမယ်နားလည်ရမယ်เนาะအဲ့တော့အင်ဂျင်နီယာဆိုရင်အင်ဂျင်နီယာအလုပ်ကိုသိချသဘောပေါက်နားလည်ရမယ်เนาะအဲ့တော့ဒါဒီခုနတမာဒိဋ္ဌိဖြစ်တာပဲအဲ့တော့အဲ့လိုဖြစ်တဲ့အပြင်เนาะဆရာဝန်အလုပ်ကိုသိချနားလည်တဲ့အပြင်ကိုတကယ်လုပ်ရမယ် project ပေါ့ဆိုတော့လူနာခွဲတော့မယ်ဆိုကြပါစို့ဟိုတာဖွာလူနာပဲဖြစ်ဖြစ်လားခုနတော့ဝမ်းတွင်းဟိုမလားဟိုရင်ကောင်းဆိုင်ရာခွဲစိတ်ကုသရမှာတော့ဖြစ်ကိုအလုပ်ကိုစဉ်းစားလိုက်တာနဲ့တပြိုင်နက်တည်းဘာပြီးရင်ဘာလုပ်ရမလဲဘာပြီးရင်ဘာလုပ်ရမလဲဘာဖြစ်ရင်ဘာဖြစ်မယ်ဆိုတဲ့ဥစ္စာကိုတခါတည်းကိုတောက်လျှောက်เนาะအစနဲ့အဆုံးထိမြင်ပြီးသားဖြစ်ရမယ်เนาะဒါဒီเนาะတေးသေးချာချာအလုတ်ကိုတေးချသဘောပေါက်နားလဲတာဖြစ်တယ်ဒါကတမာဒိဋ္ဌိပဲเนาะအဲ့ဒီခါကျတော့အလုတ်တစ်ခုလုပ်မယ်ဆိုလို့ရှိရင်ကိုယ့်အလုတ်ကိုမှတေးချနားမလဲဘလို့သွားလုပ်မလဲเนาะကိုယ့်အလုတ်ကိုတေးချကျွမ်းကျင်နားလဲရမယ်ကျွမ်းကျင်နားလဲမှသာလျင်ဒီအလုတ်ကိုလှုပ်ရှားလို့ရမယ်ဒီအလုတ်ကိုတေးချပြီးစီးအောင်လုပ်နိုင်မယ်ဒီအလုတ်ကိုအောင်မြင်အောင်လုပ်နိုင်မယ်အဲ့တော့တကယ်မှအလုတ်ကိုသဘောမပေါက်ဖဲနေတော့ဘာမှလုပ်လို့မရဘူးစီးပွားရေးလုပ်ရင်လည်းစီးပွားရေးအကြောင်းသဘောပေါက်နားလဲရမယ်။ရောင်းရင်ရောင်းမယ်ဝယ်မယ်ရောင်းတော့ဘယ်ချိန်မှဈေးကျမယ်ဘယ်ချိန်မှလားဈေးတက်မယ်ငွေကြီးဖောင်းပွားမှုကဘယ်လိုရှိမယ်အပေးယူကဘယ်လိုရှိမယ်တိုးလောင်မှုကဘယ်လိုဖြစ်မယ်ဒီပစ္စည်းရဲ့ခုနကဟိုတီးနှံလုံးမယ်ဆိုလဲတီးနှံလည်းပဲဒီပစ္စည်းကဘယ်ရာသီမှာပေါ်တယ်ဘယ်ရာသီမှာတော့ကုတ်တုံးသွားတယ်ဘယ်အချိန်မှဈေးတက်တယ်သူ့ကိုတိုးလောင်ထားလို့ရှိရင်ဘယ်လိုမျိုးတိုးလောင်ရမယ်သို့မဟုတ်အေးခန်းနဲ့တိုးလောင်ရမယ်သို့မဟုတ်ဒါဟို6တွေ့တဲ့နေရာမှာတိုးလောင်ရမယ်သို့မဟုတ်အမောင်ထဲမှာတိုးလောင်ရမယ်ဒါတိုးလောင်နီးနော်တည်ယူလို့ရှိရင်ဘယ်လိုမျိုးပက်ကင်ပေါ့နော်ဘယ်လိုမျိုးအိတ်နဲ့ထည့်ရမယ်နော်စာချုပ်ချုပ်ရင်ဘယ်လိုချုပ်ရမယ်ကိုလုပ်တဲ့အလုပ်ကိုအစအဆုံးတိတိကျကျသဘောပေါက်အောင်နော်တိတိကျကျသဘောပေါက်အောင်အဲ့လိုမျိုးဘာပဲလုပ်လို့နော်ဘာပဲလုပ်လို့ဟိုလုပ်တဲ့အလုပ်ကိုတိတိကျကျသဘောပေါက်အောင်အဲ့လိုတိတိကျသဘောပေါက်တာဒီတမာဒိဋ္ဌိဖြစ်တယ်ဒါကြောင့်မလို့အလုပ်နဲ့ပတ်သက်ပြီးတော့ကိုလုပ်မဲ့အလုပ်ကိုတေချာသဘောပေါက်နားလည်အောင်အစကနေအဆုံးအထိနော်ဟလားပြင်မြန်ကောင်းမြန်ဘယ်လိုပဲစနော်အဲ့အလုပ်နဲ့ပဲကျွမ်းကျင်နားလည်သဘောပေါက်နေရမယ်အဲ့ဒါဒီနော်တမာဒိဋ္ဌိဖြစ်တာဖြစ်တယ်အဲ့လိုအလုပ်နဲ့ပတ်သက်တမာဒိဋ္ဌိဖြစ်ရင်အဲ့အလုပ်ကမပြီးစရာအကြောင်းမရှိဘူးမအောင်မြင်စရာအကြောင်းမရှိဘူးနော်အဲ့လိုလို့ရှိရင်ကျွန်တော်တို့ဒါကျွမ်းကျင်မှုဆိုတာဟိုဆိုကြပါစို့ဆက်เสียတယောက်ကဒီသူပြင်းရမယ်ကားနဲ့ပတ်သက်ပြီးအကုန်သိတယ်နော်တကယ်ကျွမ်းကျင်နားလေတိတ်ဖြစ်တဲ့လူကကြက်တယ်လို့ဖြုတ်ချလိုက်နော်ကြက်တယ်လို့ဖြုတ်ချလိုက်အဲ့ဒီဥစ္စာကိုသူကအကုန်လုံးတရားပြန်တတ်နိုင်တယ်ပြီးလို့ရှိရင်ဘာဖြစ်မယ်ဆိုတာသဘောပေါက်ပြီးသားဟုတ်ပြီနော်သဘောပေါက်ပြီးသားအဲ့ဒီမှာခုနအဲ့လိုသဘောပေါက်တဲ့အတွက်ကြောင့်ဒါကိုတမာဒိဋ္ဌိဖြစ်တယ်လို့ခေါ်တာအဲ့လိုသဘောမပေါက်ခဲ့လို့ရှိရင်လက်ပူတိုက်တဲ့ကိစ္စမျိုးတွေဟလာခုနလိုပေါ့နော်ဟိုဘယ်လိုပြောရမလဲဟိုဖြက်လန်းလိုက်တဲ့နည်းတွေနဲ့လုပ်မယ်ဆိုလို့ရှိရင်ဒီဥစ္စာကနော်ပျက်စီးသွားမယ်ဒါတွေကိုလည်းကြိုတင်ပြီးသဘောပေါက်အောင်မယ်နော်တခုခုလုပ်လို့ရှိရင်ဘာပဲဖြစ်ပေါ့နော်ဒီအလုပ်တဲ့ပတ်တွေအစအဆုံးနားလေသဘောပေါက်တာကိုတမာဒိဋ္ဌိဖြစ်တယ်လို့ခေါ်တယ်မလုပ်ခင်မှာတွေးကြည့်လိုက်တာနဲ့အစအဆုံးသိပြီးသားနော်အစအဆုံးသိပြီးသားအဲ့ဒါဒီခုနလိုပေါ့နော်ကောင်းကျိုးရောဆိုးကျိုးရောတခါတည်းသိပြီးသားနော်ကောင်းကျိုးရောဆိုးကျိုးရောတခါတည်းသိအဲ့လိုမျိုးအစနဲ့အဆုံးအထိမျက်စိထဲမှာမြင်ရောင်ပြီးတော့သဘောပေါက်ကျွမ်းကျင်နားလည်နေတာကိုတမာဒိဋ္ဌိလို့ခေါ်တယ်ဒါကြောင့်အလုပ်တစ်ခုလုပ်တဲ့အခါမှာဒီအလုပ်ကိုတမာဒိဋ္ဌိဖြစ်ရမယ်အဲ့အတွက်ဒီအလုပ်နဲ့ပတ်သက်ပြီးတော့ကျွမ်းကျင်အောင်တည်ချာလေ့လာရမယ်နော်တည်ချာစီးဥရမယ်နော်အစအဆုံးသိအောင်လုပ်ရမယ်လက်ဖက်နဲ့ဖွင့်တယ်ဆိုလို့ရှိရင်လည်းဟလားဘယ်နေပထမဆုံးဘယ်နေရာမှာဖွင့်မလဲ
နော်ဘာရောင်းမလဲလက်ဖက်ရည်ရွယ်ရောင်းပါလားကော်ဖီတွဲရောင်းပါလားစမူစာတို့ဘယ်လိုပလာတာတို့တွဲရောင်းပါလားဒါမှမဟုတ်လို့ရှိရင်လားဟို ready made ပဲရောင်းပါလားဟိုမှားတဲ့ဥစ္စာတိုင်းလိုက်လို့မှာလားဟို၅မျိုးဆို၅မျိုးပဲရောင်းပါလားခုနလိုပေါ့နော်ကာစတမာမှာတိုင်းမှာတဲ့အတိုင်းကိုရှောက်လို့မှာလားအဲ့လိုမျိုးတွေရှိရနောက်ညဘယ်အချိန်ကနေဘယ်အချိန်ထိဖွင့်မှာလဲနော်ဝန်ထမ်းတွေကိုလက်ဖက်ရည်တိုင်းမှာအိတ်ခဲမှာလားအပြင်မှာအိတ်ခဲမှာလားအစသာရပါဒီနောက်တစ်ခုကဒီပရိဘောကကိုဘယ်လိုလုပ်မှာလဲနော်တရက်စာတရက်ငွေကိုဘယ်လိုသိမ်းမှာလဲအကျွေးရောက်မှာလားလက်ငင်းရောက်မှာလားလက်ဖက်ရည်တိုင်းထဲမှာဆေးလိတောက်ခွင့်မှာလားဆေးလိမတောက်ခွင့်မပြုဘူးလားစသဖြင့်ပေါ့နော်အကုန်လုံးလက်ဖက်ရည်တိုင်းဖွင့်ရင်လက်ဖက်ရည်တိုင်းနဲ့ပတ်သက်ပြီးတော့ကျွမ်းကျင်နားလည်မှုရှိရမယ်အဲ့ဒီလက်ဖက်ချောက်ကိုဘယ်လိုမှားမယ်တကြားကိုဘယ်လိုလုပ်မယ်ယူနွေးကိုဘယ်လိုကြိုမယ်ဒီကနေပြီးတော့ထွက်လာတဲ့စုပ်ပစ္စည်းကိုဘယ်လိုပြစ်မယ်ဒီအလုပ်သမားတွေကိုဘယ်လိုထိမ့်သိမ့်မယ်ဟလားအဲ့လိုမျိုးပေါ့အဲ့တော့အလုပ်နဲ့ပတ်သက်ပြီးတော့နော်အလုပ်နဲ့ပတ်သက်ပြီးကိုလုံးမဲ့အလုပ်ကိုအစအဆုံးခြေကားဥမမကျန်နော်ကျွမ်းကျင်နားလေတာကိုတမာဒိဋ္ဌိဖြစ်တယ်လို့ခေါ်တယ်ဒါကြောင့်အလုပ်တစ်ခုလုပ်တယ်မယ်ဆိုရင်ကိုလုပ်တဲ့အလုပ်ကိုတည်တည်ချာချာလေ့လာဖို့လိုတယ်နော်အစအဆုံးတေချာနေတာလေ့လာဖို့လိုတယ်အဲ့ဒါမှသာလေကိုအလုပ်မှာတကယ်ကိုတစ်ဖက်ကကျွမ်းကျင်နေပြီဆိုလို့ရှိရင်အဲ့အလုပ်ကမအောင်မြင်စရာအကြောင်းမရှိဘူးမပြီးစရာအကြောင်းမရှိဘူးเนาะအဲ့ဒါဒီမက်ကင်၈ပါးရဲ့ပထမဆုံးညွှန်ကြားချက်ဖြစ်တဲ့တမာဒိဋ္ဌိဆိုတာဖြစ်တယ်เนาะအဲ့တော့ဒါကတော့အလုပ်တစ်ခုလုပ်တော့မယ်ဆိုလို့ရှိရင်တမာဒိဋ္ဌိဖြစ်အောင်ဒီအလုပ်နဲ့ပတ်သက်ပြီးတော့အစအဆုံးကျွမ်းကျင်နားလည်အောင်လေ့လာပါเนาะဒါကိုပြောတာဒုတိယကဘာလို့ဆိုရင်အလုပ်လုပ်တဲ့အခါမှာเนาะဒီမက်ကင်၈ပါးရဲ့ဒုတိယညွှန်ကြားချက်ကဘာလဲဆိုရင်တမာသင်္ကပ္ပဆိုတာဖြစ်တယ်တမာသင်္ကပ္ပဆိုပလန်ချတာပဲအဲ့တော့ခါကြတော့ဘာလဲဆိုလို့ရှိရင်ခုနကလိုပေါ့နော်ဒီအလုပ်နဲ့ပတ်သက်ပြီးတော့စပြီးလုပ်တော့မယ်ဆိုရင်ပလန်ကိုချလိုက်တာနော်ပလန်ချလိုက်တဲ့ခါကျတော့ဒီ plan ကအစအနေအဆုံးအထိပေါ့နော် plan ကိုသိချလို့ကျွမ်းကျင်ပြီးသားပဲဒါပေမဲ့လည်းခုနက plan ဆိုတာလိုတယ်နော်အဲ့ခါကျတော့ဘယ်နည်းနဲ့ပြီးအောင်လုပ်မယ်ဘယ်လိုလုပ်မယ်ပေါ့နော်အဲ့တော့ခါကျတော့ဒီဆိုကြပါစို့နော်မော်တော်ကားပြင်တဲ့လူဆိုလို့ရှိရင်နော်ဒီမော်တော်ကားကိုဘယ်လိုပြင်မယ်နော်ဘယ်လိုပြင်မယ်ဆိုတော့မှ engine ကိုအောက်ကိုချမှာလားနော်ဒါကို winch နဲ့အရင်တည်မှာလား gear ဘက်ကိုဖြုတ်ထုတ်မှာလားစသဖြင့်ပြီးလို့ရှိရင်ဒီကောင်ဘယ်နေရာမှာထားမှာလဲနော်ပစ္စည်းဝယ်ပြီးစပယ်ယာဘက်ရောက်မှဖြုတ်မှာလားစပယ်ယာဘက်မရောက်ခင်ကြိုပြီးဖြုတ်ထားမှာလားဖြုတ်ထားပြီးကမှစပယ်ယာဘက်ကမရောက်ရင်ဘယ်လိုလုပ်မလဲအဲ့အစအရာတိတိချာချာပြင်ဆင်ထားတာနော်အဲ့လိုပြင်ဆင်ထားပြီးတော့ဘာလုပ်မယ်ဆိုတော့အစအဆုံးတွေးတောဆင်ခြင်ပြီးတော့မှလုပ်ငန်းတစ်ခုစနော်အဲ့ဒါဒီတမာသင်္ကပ္ပလို့ခေါ်တယ်အဲ့တော့ကျွန်တော်တို့လူနာကိုခွဲမယ်ဆိုလို့ရှိရင်လေလူနာခွဲမယ်ဆိုလို့ရှိရင်စတွေကနော်ခွဲစစ်လူနာတစ်ခုကိုလက်ခံမယ်ဆိုလို့ရှိရင်လည်းပဲအစကလေးက plan တေးချာချာသူကစပြီးလုပ်ရတာဟုတ်ပြီဒီခွဲစစ်မှုကိုတမားတော်ကြီးတယောက်ကတောင်းယူလိုက်ပြီဆိုရင်ပြန်ဟုတ်ပြီဘယ်စိတ်ဥမှာခွဲမယ်ဘယ်အချိန်မှာလက်ခံပြီးတော့ခွဲပေးမယ်ဘယ် operation ကိုဘယ်အချိန်မှာစမယ်ဘယ်အချိန်မှာဆုံးမယ်အဲဒီပြန်တဲ့ team နဲ့မှာမေးစီဆရာကိုဘယ်နိုင်ရောက်မယ်ဟလားလူနာရဲ့ကီလိုဂရမ်ဘယ်လောက်ရှိတယ်မေးစီကိုဘယ်လိုမျိုး30ခြင်းနဲ့တခါလဲညွှန်ကြားချက်ပေးရမယ်အဲ့ဒီပြင်ခွက်စိတ်ဥမာကူပေးမဲ့လက်ထောက်ဆရာမကြီးဆိုလို့ရှိရင်လေဟလားဘာတွေလုပ်ရမယ်ဘယ်လိုကိရိယာတွေဘယ်လိုကက်ကြီးတွေဘယ်လိုဓာတ်တွေအစီအစဉ်ဖြစ်ရမယ်တို့ထားရမယ်နောက်ပြီးလို့ရှိရင်မီးနဲ့ပတ်သက်ပြီးတော့ဟလားဘယ်လိုမျိုးနော်ဘယ်လိုမျိုးဒီအလင်းအမှောင်ကဘယ်လိုဖြစ်ရမယ်ဘယ်ဘက်ကနေရာယူရမယ်ခွဲတဲ့အချိန်မှာဘယ်သူကဘယ်ကက်ကြီးကိုပေးရမယ်ဘယ်သူကဘယ်အောင်လုပ်ရမယ်နောက်ဘယ်သူကဘာလုပ်မှဆိုတဲ့ဥစ္စာကိုအစအဆုံးညွှန်ကြားပြီးတော့စီစဉ်တဲ့ဥစ္စာနော်အလုပ်ကိုအစနဲ့အဆုံးအထိနော်တွေးတောပြီးတော့plan လုပ်တာနော်တမာဒိဋ္ဌိနဲ့မတူတမာဒိဋ္ဌိဆိုတာဘာကြောင့်ဘာဖြစ်မယ်ဆိုတော့ပြောတာဒီဟာကြတော့ plan ကိုခေါ်တယ်နော်အဲ့လိုဖြစ်တဲ့အတွက်ကြောင့်ဒီ plan ကိုတည်တည်ချာချာလုပ်မယ်ဆိုလို့ရှိရင်ကြိုတင်ပြီးတွေးစားတာလीတမာတင်ဘက်ကတင်ကပ်ပါဖြစ်တယ်ဒါဘာနဲ့တော့ management နဲ့တွားတူတယ်ကျွန်တော်ဆောက်လို့ရလုပ်ငန်းတစ်ခုမှာဆိုလို့ရှိရင်ဒီ project manager ကတိတ်ပြီးတော့အရေးကြီးတယ်နော်အဲ့ project manager ညံ့သွားတယ်ဒီ project ကရှုံးသွားပြီနော်ရှုံးသွားပြီအဲ့တော့ခါကျတော့ခုနက project manager ဒီ project design မှာပါတဲ့အတိုင်းပေါ့နော်ဒီ project ကိုတိဆောက်တော့မယ်ဆိုလို့ရှိရင်ဘယ်နေ့မှာဘာရောက်ရမယ်ဘယ်နေ့မှာဘာရောက်ရမယ်နော်အဲ့တော့အပေါ်မလို့ရှိရင်လူကြီးပဲမလို့ရမှာလားကလေးခေါ်မှာလားအဲ့ကလေးခေါ်အဲ့ကလေးကဘယ်ဘက်ကနေဝင်มาပြီးတော့ဘယ်ဘက်ကနေထွက်มาလဲအုတ်လာချမယ်ဆိုရင်ဒီအုတ်ကဘယ်ဘက်မှာတုံးမှာလဲဥမာအုတ်ကားခေါ်တာအုတ်ကရောက်လာပြီးနီးစရာချသွားလို့ရှိရင်သုံးမှာနောက်ဘက်မှာအုတ်ကရှေ့မှာချထားလို့ရှိရင်အဲ့စာကိုတခါပြန်တဲရသေးတယ်ပြန်တဲတဲ့ခါကျတော့အလုပ်သမားကလည်းကုန်တယ်အုတ်လည်းကျိုးတယ်အချိန်လည်းကုန်တယ်ဟုတ်တော့အဲ့တော့အဲ့ဒီ project manager ဒီသူ့ဟာဒီပေါ့ကြိုတင်ပြီးတော့ဟုတ်လားဟိုဆိုကြပါစို့အဲ့ဒီမှာဟိုတက်ရမယ်ဆိုကြပါစို့ကျွန်တော်တို့ဒီရေချိုးကန်သုံးပစ္စည်းတွေလားမြို့ကြောင်သုံးပစ္စည်းတွေဆိုလို့ရှိရင်လည်းဘယ်မျိုးစားကိုတက်မှာလဲ
နော်တခါလဲခုနက M&D engineer ကိုခေါ်ပြီးတော့ဒါရီရဲ့ဘယ်လိုလုပ်မှာလဲမင်းကဘယ်အချိန်မှာစအချိန်မှာဟိုဘက်ကကိုရီလောက်မဲ့လူကဘယ်လိုလုပ်ရမှာလဲစစ်တော့မဲ့လူကဘယ်လိုလုပ်ရမှာလဲဒါတွေကို synchronize လုပ်ရတာအဲ့အပြင်ဒီပစ္စည်းကြီးရောက်ပြီးသားလားဘယ်တော့ရောက်မှာလဲနော်ဘယ်တော့ရောက်မှာလဲပတ်စံကြိုချေထားရမှာလားဒါတွေကအစအကုန်လုံးတိုင်ပင်ကြက်ရအဲ့လိုတိုင်ပင်ကြက်တဲ့အချိန်ကြမှာဒီ project က6လနဲ့ပြီးမယ်ဆိုလို့ရှိရင်စတဲ့အချိန်ကနေပြီးတော့6လအတွင်းမှာဘယ်သူ့ရဲ့ schedule တိုင်းပေါ့နော်ဘယ်အချိန်မှာဘာစလုပ်မယ်ဘယ်အချိန်မှာဘာပြီးမယ်အဲ့အချိန်မှာဘာတွေလုပ်မယ်အဲ့ပစ္စည်းတွေကဘယ်နည်းရက်ကြိုပြီးရောက်အောင်စောပြီးရောက်ရင်လည်းထားစရာနေရာမရှိဘူးနောက်ကျပြီးရောက်လို့ရှိရင်လည်းဒီပစ္စည်းကိုစောင့်နေရမယ်အဲ့လိုဖြစ်တာနဲ့တပြိုင်တည်းဒီ project ကရှုံးသွားတယ်6လနဲ့ပြီးမဲ့ကတစ်နှစ်ဖြစ်သွားတယ်ငွေလုံးနဲ့မကိုက်တော့ဘူးနော်အဲ့လိုဖြစ်တဲ့အတွက်ကြောင့်ဒီ project ကိုလက်ပတ်တဲ့ငွေကြေးဆိုင်ရာကိစ္စအစားပထမဆုံး down payment ချမယ် down payment ချပြီးလို့ရှိရင်လုပ်ငန်းကိုစမယ် foundation ပြီးရဲ့အချိန်မှာပထမပတ်စံရမယ်ရတဲ့အချိန်မှာဆက်လုပ်မယ်အဲ့အချိန်မှာမရခဲ့ရင်ဘာလုပ်မလဲဒါလည်းပြင်ဆင်ထားရမှာဟုတ်ပြီနော်ပထမ foundation ပြီးရင်ပတ်စံဒုတိယရရရမယ်လို့ပြောတကယ်တမ်းကျမှမရဘူးဆိုရင်ဒီပတ်စံမလို့လဲငွေလုံးနဲ့ချိမှလားဘဏ်နဲ့ချိမှလားကိုရွှေရောင်းပြီးသုံးမှလားဒီ plan ချိရမယ်အဲ့လိုမရှိဘူးဆိုလို့ရှိရင်အဲ့အချိန်မှာ project ကဟာကိုရက်သွားမယ်ရက်သွားတဲ့အချိန်မှာဒီအလုပ်သမားတွေကိုထုတ်လိုက်ရမှာလားရက်လိုက်ရမှာလားလက်စာပေးထားရမှာလားအဲ့မှာသွားပြီးသေးပြီနော်သေးပြီဒီ project manager ညံ့တာနဲ့သေးပြီနော်တခါအဲ့လိုမျိုးပေါ့နော်အဲ့ project တစ်ခုအစကနေအဆုံးအထိနော်တေချာတစ်ခုကြီးတစ်ခု plan ချတာအဲ့ plan ချတာကိုတမတင်ကပ်ပါလို့ခေါ်တယ်အလုပ်တစ်ခုကိုအစကနေအဆုံးထိဘာပြီးရင်ဘာလုပ်ရဘာပြီးရင်စနစ်တကျတွေးတောဆင်ခြင်တာကိုနော်တမတင်ကပ်ပါလို့ခေါ်တယ်နော်အဲ့လိုခါကျတော့အလုပ်လုပ်တဲ့အခါမှာတမတင်ကပ်ပါဖြစ်တယ်ဆိုလို့ရှိရင်လေဒီအလုပ်ကရှုံးစရာအကြောင်းမရှိဘူးမအောင်မြင်စရာအကြောင်းမရှိဘူးမပြီးစရာအကြောင်းမရှိဘူးနော်နောက်တစ်ခုကဘာကြောင့်စနစ်တကျစဉ်းစားတာဒါမှမဟုတ်ဒါလုပ်မယ်ဟုတ်ပြီနော်ဒီပစ္စည်းကမေ့ရင်ကိုရီးယားသုံးမယ်ကိုရီးယားမရရင်တရုတ်သုံးမယ်တရုတ်သုံးခဲ့လို့ရှိရင်ဟလာအတူရှိကြိုက်လားမကြိုက်ဘူးလားတခါလဲငကိုရီးယားကျိုးပြောထားမှာဒါရောအဲ့လိုတရုတ်သုံးတာရော contract မှာခုနပိုင်ရှင်ကလက်ခံမှာလားလက်မခံဘူးလားလက်မခံရင်ဘယ်လိုလုပ်ပေးမှာလဲဒါတွေကအစအဆုံးနော်တေချာစီစဉ်ညွှန်ကြားပြီးတော့မှစဉ်းစားတွေးတောပြီးမှလုပ်တဲ့ဥစ္စာကိုနော်လုပ်ဖို့လိုတဲ့အလုပ်တွေကအဲ့ဒါဒီတမတင်ကပ်ပါဖြစ်တယ်ဒါအဲ့တော့မက်ကင်ရှစ်ပါးမှာနော်မက်ကင်ရှစ်ပါးကိုလိုက်နာပြီးလုပ်ဆောင်လို့ရှိရင်အလုပ်တွေကမပြီးစရာအကြောင်းမရှိဘူးအဲ့တော့ပထမဆုံးတမဒိဋ္ဌိဖြစ်ရမယ်အလုပ်အကြောင်းကိုတေချာသဘောပေါက်နားလည်ရမယ်နော်အဲ့ဒါတမဒိဋ္ဌိမကြွကြင်တော့မလုပ်နဲ့နော်တေချာမတက်ဖက်နဲ့တော့မလုပ်နဲ့နော်တေချာတက်ပြီးနားလည်အောင်အလုပ်ကိုတေချာလေ့လာမယ်လေ့တာပြီးလုပ်တဲ့အခါမှာဘယ်ကစလုပ်မယ်ဘာပြီးရင်ဘာလုပ်မယ်ဆိုရယ်စနစ်တကျနော်အစီအစဉ်ကိုကြိုတင်စဉ်းစားပြီးလုပ်တာကိုလုပ်ဖို့လိုတယ်အဲ့ဒါကိုတမတင်ကပ်ပါဖြစ်တယ်နော်အဲ့တော့အဲ့လိုဖြစ်ပြီးနော်တမဒိဋ္ဌိဖြစ်ပြီးတမတင်ကပ်ပါဖြစ်ပြီးဆိုလို့ရှိရင်နော်ဒီအလုပ်ကိုနော်အဲ့တော့ဟိုစပြီးတော့လုပ်လို့ရပြီနော်စပြီးလုပ်လို့ရအဲ့လုပ်တဲ့ခါကျတော့ဒါဒီခုနကတမကမန္တဆိုအလုပ်လုပ်တဲ့သဘောတရားဖြစ်တယ်အဲ့တော့အဲ့လုပ်တဲ့အခါမှာနော်ဒီအလုပ်ကိုနော်တေချာကောင်းမွန်အောင်လုပ်ဖို့လိုတယ်နော်ကောင်းမွန်အောင်လုပ်ဖို့လိုတယ်အဲ့မှာခုနလိုပေါ့နော်ဟိုနက်ရစ်တယ်ဆိုလို့ရှိရင်တေချာစနစ်တကျသူရစ်တဲ့သူ့ကိုရစ်ရမယ်အားနဲ့မျှအောင်ရစ်ရမယ်အရစ်ကုန်အောင်ရစ်ရမယ်ပြီးလို့ရှိရင်ဂေးစော်တယ်ဆိုလို့ရှိရင်လည်းစော်ပြီးလို့ရှိရင်တော့ဂေးကိုလည်းခုနသူ့တတ်မှတ်ထားတဲ့ဝရင်ချောင်းနဲ့သူ့မှတ်ထားတဲ့မီးအားနဲ့တေချာလုပ်ပြီးတော့မှကြာနာနာပေါ့နော်ဒီဥစ္စာကိုဂေးသားတွေကိုပြန်ပြီးကြောက်တိုက်တာဆိုရင်တေချာချောအောင်လုပ်ရမယ်အဲ့လိုမျိုးအလုပ်ကိုနော် quality ကောင်းအောင်တေချာစနစ်တကျလုပ်တာဒီတမကမန္တဖြစ်တယ်နော်တမကမန္တဆိုတာအလုပ်ကိုကောင်းအောင်လုပ်တာနော်အလုပ်ကိုကောင်းအောင်လုပ်တာ standard စံချိန်မီအောင်လုပ်တာနော်အဲ့ဒီဥစ္စာဒီတမကမန္တဖြစ်တယ်ပြီးတယ်လည်းမလုပ်ရဘူးကိုမာခုနတော့ဟိုပါပေါ့နော်တတ်မှတ်ထားတဲ့နော် grade နော်တတ်မှတ်ထားတဲ့ ISO 90 2000 2002ဆို2002အဲ့ဒါနဲ့ကြိုက်အောင်နော်စာချုပ်စာတမ်းပါအနေအထားနဲ့ဒီအလုပ်အတိုင်းတာနဲ့ကြိုက်အောင်လုပ်တာကိုတမကမန္တခေါ်တယ်အဲ့လိုမလုပ်ဘူးဆိုလို့ရှိရင်ဒီလုပ်ငန်းမအောင်မြင်ဘူးသို့မဟုတ်ခုနကတော့အငင်းပွားမှုတွေဖြစ်မယ်ဆုံးရှုံးမှုတွေဖြစ်မယ်နော်နာမည်ပြက်မှုတွေဖြစ်မယ်အဲ့လိုဖြစ်မယ်အဲ့ဒါကြောင့်မလို့ဒီအလုပ်ကိုနော်လုပ်တဲ့အခါမှာကောင်းမွန်စွာတေချာလုပ်တာတတ်ခတ်ဖြစ်အောင်လုပ်တာနော်အဲ့ဒါဒီတမကမန္တဆိုတာဖြစ်တယ်ဒါကအင်မတန်အရေးကြီးတယ်ဘလောက်ပဲတော်ပြီးတော့တက်နေပါစေဘလောက်ပဲplan လုပ်ထားပါစေတကယ်လုပ်တဲ့အချိန်မှာ quality ကို view မဆိုင်ဘူးတေချာမလုပ်ဘူးဆိုရင်ဒီလုပ်ကလည်းလုပ်ငန်းကောင်းမဖြစ်နိုင်ဘူးနော်လုပ်ငန်းကောင်းမဖြစ်နိုင်ဘူးအဲ့တော့ဟို
ဒီတမကမန္တဆိုတာလေတကယ်ကိုအရေးကြီးတဲ့အလုပ်ဖြစ်တယ်ဒီအတွက်လေတိတိကျလုပ်ဖို့အတွက်လေမြတ်စွာဘုရားကမက်ကင်၈ပါးမှာတိကျညွှန်ကြားခဲ့တယ်နောက်တစ်ခုကအဲ့လုပ်တဲ့အခါမှာနော်ခုနကတော့အဲ့လိုလုပ်တဲ့အခါမှာအလုပ်ကိုဘာလို့ဆိုလို့ရှိရင်အဲ့တော့၃ခုပြီးသွားပြီတမဒိဋ္ဌိဖြစ်ရမယ်တမသင်္ဘက်ကဖြစ်ရမယ်ပြီးရင်တမကမန္တဆိုတဲ့အလုပ်ကိုတိတိကျကျနော်လုပ်တဲ့ကောင်းမွန်လုပ်တဲ့ဆရာအဲ့လုပ်တဲ့အခါမှာလည်းပဲနော်သုံးချက်ပြီးတဲ့အခါမှာစုတ်ထမြောက်အရေးကြီးဆုံးကဘာလဲဆိုရှင်အဲ့ခါမှာဘာလဲဆိုရှင်အားစိုက်ဖို့လိုတယ်တမဝါယမဆိုတာရှိတယ်အားစိုက်ဖို့လိုတယ်နော်အားစိုက်ဖို့လိုတယ်အဲ့ဒီဝါယမအားစိုက်မှုမရှိဘူးဆိုလို့ရှိရင်ဒီအလုပ်ကအဆင်မပြေပါဘူးနော်အဲ့ခါကျတော့အဲ့ဒီဝါယမအားစိုက်ဖို့ဆိုတာဆိုကြပါစို့မနေ့9နာရီစမှာလားနော်9နာရီစမယ်ဆိုရင်တပည့်တွေကိုကနှိုးရမှာလားနော်ကိုကအရင်ရောက်ရမှာလားသမင်းစားခြင်းကဘယ်လိုလုပ်ရမှာလဲအဲ့ကြားထဲမှာမှသူကတိတိကျဒါကတော့ခုနကဟိုတမတင်ကပ်ပါထဲမှာပါတယ်ဆိုပေမဲ့ခုနကအစီအစဉ်နဲ့ပါတယ်ဆိုပေမဲ့ဒီညမှာတကယ်အားစိုက်ဖို့လိုတယ်အဲ့တော့9နာရီလာမယ်ဆိုတဲ့ဥစ္စာကိုနော်ပြောထားပြီးသားကွာလာမှာပေါ့နေလို့မရဘူးလာမနေကညနေမနေ့အရင်နေ့ကပြန်ကန်နေမှာဟဲ့အောင်မင်းမနေ့က9နာရီလာမှာနော်တခါလဲမှာပြီးတော့တခါ9နာရီမထိုးခင်တော့မှလဲဖြစ်နိုင်ရင်သတိပေးရအောင်ပါအဲ့လိုမျိုးအလုတ်ကိုဝါယမအားစိုက်ပြီးလုပ်တာအဲ့လိုအားစိုက်လုပ်မှသာလျင်ဒီအလုတ်ကတက်ခတ်နဲ့ကောင်းကောင်းမွန်မွန်ပြီးရနော်ကောင်းမွန်အဲ့တော့အလုတ်ကိုလုပ်တဲ့ခါမှာအားစိုက်ပြီးလုပ်ရမှာလို့ပြောတာနော်အားစိုက်ပြီးလုပ်ရတာတမဝါယမဖြစ်တယ်အဲ့လိုအားစိုက်ပြီးမလုပ်ဘူးပေါ့တိပေါ့ပြလုပ်မယ်ဆိုရှင်လည်းအဲ့ကောင်ကအလုတ်ကောင်းမဖြစ်နိုင်ဘူးအားစိုက်တာနဲ့တမကမန္တနဲ့မတူဘူးနော်ခုနဝါယမနဲ့တမကမန္တနဲ့မတူဘူးဝါယမဆိုတာကခုနတော့အားစိုက်ထုတ်တာတမကမန္တဆိုတာအလုတ်ကိုကောင်းကောင်းမွန်လုပ်တာမတူဘူးနော်ဟိုကောင်က quality ကောင်းအောင်လုပ်တာဒီဟာကျအားစိုက်တယ်ကိုတယောက်တည်းမဟုတ်ဒီမှာပါတဲ့ဒီ team မှာပါတဲ့လူတွေပါအချိန်ကြိုက်နော်တိတိချာချာနော်လုပ်နိုင်အောင်လို့ကိုကအမြဲတမ်းအားထုတ်အားစိုက်ပြီးတော့မှလုပ်တဲ့အတွက်ကြောင့်ဒါကိုတမဝါယမလို့ခေါ်တယ်အဲ့တော့မက်ကင်၈ပါးမှာခုနအလုပ်တစ်ခုကောင်းမွန်တဲ့အလုပ်တစ်ခုအစအဆုံးပြီးအောင်လုပ်ဖို့ဆိုလို့ရှိရင်ပထမဆုံးအလုပ်ကိုသဘောပေါက်အောင်မယ်ပြီးရင်မလုပ်ခင်မှာတေချာစနစ်တကျစဉ်းစားတွေးခေါ်ရမယ်လုပ်တဲ့အခါမှာ quality မီအောင်တေချာချာလုပ်ကြရမယ်နော်တေချာလုပ်ကြရမယ်အဲ့ဒါပြီးလို့ရှိရင်အလုပ်လုပ်တဲ့အခါမှာအားထည့်ပြီးတော့လုပ်ဖို့လိုတယ်နော်ဝါယမစိုက်ထုတ်ပြီးတော့လုပ်ဖို့လိုတယ်အဲ့ဒါဆိုလို့ရှိရင်လည်းအလုပ်ကနော်အလုပ်ကအဆင်ပြေတယ်နော်အဲ့တော့၄ခုပြီးသွားပြီ၅ခုနော်၅ခုမြောက်ကတမာတတိနော်အဲ့တော့အလွတ်လွတ်တဲ့အခါမှာတတိရှိဖို့လိုတယ်နော်တတိကနေရာတိုင်းမှာအစဉ်တိုင်းမှာတတိလိုတယ်တတိဆိုတာနော်အင်မတန်မှအရေးကြီးတယ်ဘလောက်ပဲကျွမ်းကျင်ဘယ်လောက်ပဲခုနကပေါ့နော်ဟိုတော်တတိမရှိလို့ရှိရင်နော်ပြဿနာဆိုရင်ဆိုင်ရမယ်အဲ့တော့ပြဿနာတော်တော်များဖြစ်ရတဲ့အကြောင်းရင်းဆိုတာနှစ်ချက်ပဲရှိတယ်တစ်ချက်ကပညာမရှိတာနောက်တစ်ချက်ကတတိမရှိတာနော်အဲ့တော့သိရတဲ့နဲ့မှားရင်တတိမရှိတာမသိလို့မှားရင်ပညာမရှိတာနော်အမှားဒီနှစ်ခုကြောင့်မဖြစ်တယ်ကျန်တာကြောင့်မဖြစ်ဘူးနော်ကျန်တာကြောင့်မဖြစ်ဘူးအဲ့တော့မသိရင်မှားတယ်အဲ့ဒါပညာမရှိတာနော်သိတယ်သိရတဲ့နဲ့မှားလို့ရှိရင်နော်တတိမရှိတာဆိုကြပါစို့မော်တော်ကားမကောင်းဘူးဟုတ်တာယာမကောင်းဘူးတာယာမကောင်းလို့ရှိရင်တာယာခီးမတော့ခင်မှာတာယာလဲလေတာဟိုမှာတော့ပြောလားတိုင်းတော့ပြောလားအဲ့တော့ဟိုတတိဟိုမော်တော်ကားကခုနလိုပေါ့နော်မော်တော်ကားကဟိုတော့တာယာမကောင်းဘူးဆိုလို့ရှိရင်နော်ခီးမတော့ခင်မှာတာယာအစ်စ်လဲရမယ်တာယာအစ်စ်မလဲလို့ရှိရင်လေနော်စပယ်တာယာပါမယ်နောက်ပြီးလို့ရှိရင်အဲ့တော့မှတိတ်အစီအမီဆိုရင်လေထိုးတဲ့ဟိုတခါလဲယူခဲ့ရမယ်အဲ့တော့ခါကျတော့ဒါဒီခုနကတော့တတိကိုပြင်ဆင်ထားတာအဲ့လိုတတိရှိတဲ့အတွက်ကြောင့်အမားတွေကမဖြစ်တော့ဘူးနော်တတိရှိတဲ့အတွက်ကြောင့်အမားတွေကမဖြစ်တော့အဲ့ဒါကြောင့်ပြဿနာတွေအားလုံးရဲ့အဓိကအခြေခံသည်ပညာနဲ့တတိဖြစ်တယ်နော်ပညာမရှိရင်ပြဿနာဖြစ်တယ်အမှားအယွင်းဖြစ်တယ်နော်နောက်တစ်ခုကသိရတဲ့နဲ့မှားလို့ရှိရင်တတိမရှိလို့ဖြစ်တယ်နော်အဲ့လိုဖြစ်တဲ့အတွက်ကြောင့်ခုနကတော့တမာတတိဆိုတဲ့တတိဒီအလုတ်အောင်မြင်ခြင်းအကြောင်းတရားတွေကတစ်ခုဖြစ်တယ်နော်အဲ့ဒီခါကျတော့တတိဒီအင်မတန်အရေးကြီးတယ်တတိဒီဘာလို့ဘယ်နေရာမှာဖြစ်တတိဒီအင်မတန်မှအရေးကြီးတယ်အဲ့တော့တတိမကောင်းလို့တခါတည်းခွဲစိတ်တဲ့အခါမှာဟလာကက်ကြီးကဘိုက်ထဲမှာကျန်နေခဲ့ရတော့ပြီးမှပြန်ပြီးတော့မှလူနာတစ်ခါပြန်ပြီးကက်ကြီးပြန်ထုတ်တာဒါကတတိအောင်ဖြစ်တဲ့ပြဿနာနော်အဲ့တော့တတိဒီနော်ပြဿနာအကြီးကြီးတွေကိုဖြစ်စေနိုင်တယ်ဒါကြောင့်မလို့မက်ကင်၈ပါးမှာနော်ပြင်စမမြောက်အရေးကြီးတဲ့ကိစ္စဒီတတိဖြစ်တယ်နော်အဲ့တော့
တမာတတိဆိုတဲ့တတိဒီအင်မတန်မှအရေးကြီးတယ်နော်အရေးကြီးတယ်အဲ့ဒီခါကျတော့ဒါအခု5ခုရှိသွားပြီနော်အဲ့တော့နောက်တစ်ခုကတမာဝါစာနော်တမာဝါစာအဲ့တော့ခါကျတော့ဘာလဲဆိုရင်တမာဝါစာဆိုတာကျတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်အလုပ်တစ်ခုလုပ်တဲ့ခါမှာတမာဝါစာဆိုတဲ့စကားပြောတဲ့ကိစ္စကအင်မတန်ဟိုနော်ဒီမှန်မှန်ကန်ကန်တိတိကျကျနဲ့မပူမလူပြောတတ်ဆိုတတ်ဖို့လိုတယ်အဲ့ဒါဒီတမာဝါစာဖြစ်တယ်နော်အလုစလက်ခံတယ်ဆိုတော့အလုစလက်ခံတဲ့ကဒီအလုကိုနော်တမာဝါစာဖြစ်အောင်ပြောရမယ်ဘယ်လိုပြောမလဲဟလားကိုကနော်နိုင်ရင်နိုင်တယ်မနိုင်ရင်မနိုင်ဘူးနော်ဟလားဘယ်ဟာတော့အမှားယွင်းဖြစ်နိုင်တယ်ဘယ်ကောင်တော့မဖြစ်နိုင်ဘူးကိုဘက်ကနေပြီးတော့မှမှန်မှန်ကန်ကန်ပြောဆိုတာဒီတမာဝါစာဖြစ်တယ်နော်အဲ့ခါမှာကိုကလောဘတက်ပြီးတော့ပြောရလည်းမဟုတ်ဘူးဈေးနှုန်းပြောတဲ့အခါမှာလည်းဈေးနှုန်းကိုအရင်ကြီးတင်ပြောရလည်းမဟုတ်ရှော့ပြောရလည်းဖြစ်တတ်တဲ့ပြဿနာတွေကိုလည်းခုနကတော့တမာသင်္ကပ္ပနဲ့တမာသတိရှိတဲ့အတိုင်းဖြစ်တတ်တဲ့ပြဿနာကိုကြိုတင်ပြင်ဆင်ပြီးတော့မှ customer နဲ့စကားပြောတဲ့အခါမှာတည်တည်ချာချာပြောဆိုခြင်းရတဲ့တမာဝါစာဖြစ်တယ်နော်အဲ့တော့တမာဝါစာဆိုတော့တပည့်တပန်းတွေကိုပြောတာပဲဖြစ်ဖြစ် customer ကိုပြောတာပဲဖြစ် supplier ကိုပြောတာပဲဖြစ်ဖြစ်နော်အဲ့လိုပြောတဲ့အခါမှာနော်ဒီစကားကမယုတ်မလွန်ကွက်တိအတိအကျနဲ့တေးသေးချာချာပြောနိုင်တာဒီတမာဝါစာဖြစ်တယ်နော်တမာဝါစာအဲ့ဒီခါကျတော့နော်အလုတ်လုတ်တဲ့ခါမှာတမာဝါစာမပါလို့ရှိရင်လေဒီအလုတ်ကစကားကြောင့်ပြက်တယ်နော်စကားကြောင့်အလုတ်ကပြက်သွားနိုင်တယ်ဒါကြောင့်တမာဝါစာဆိုတာလေအင်မတန်မှအရေးကြီးတယ်အဲ့တော့မက်ကင်၈ပါးမှာအဲ့တော့မက်ကင်၈ပါးကိုနော်တနည်းတကျတိချာလိုက်နာပြီးတော့အလုတ်ကိုလုပ်မယ်ဆိုလို့ရှိရင်လည်းပဲနော်လုပ်ငန်းကအောင်မြင်တယ်မအောင်မြင်စရာအကြောင်းမရှိဘူးအဲ့တော့လေကြီးမိုးကြီးတွေမပြောနဲ့ဖြစ်နိုင်တဲ့လောက်ကိုဖြစ်နိုင်တဲ့လောက်ပြောတယ်နော်ကိုမလက်ရောနိုင်တော့မလက်ရောနိုင်ကြောင်ကြိုပြောတယ်နော်အတက်နိုင်သမျှအကောင်းဆုံးချွချွတာတာနဲ့ပြောတယ်ဒေါသမပါဘဲနဲ့ပြောတယ်အမုန်းတရားမပါဘဲနဲ့ပြောတယ်ဟန်ဆောင်မှုမပါဘဲနဲ့ပြောတယ်ရိုးရိုးတာတာပြောတယ်အဲ့လိုမျိုးပြောတော့အလွန်ကျွန်းဂရိမပေးဘူးအဲ့တော့ဒီဆက်ဆံရေးမှာဒီ contract လုပ်တဲ့အချိန်မှာစကားကိုအပိုလိုမရှိပြောနိုင်ခြင်းဒီတမာဝါစာဖြစ်တယ်နော်အဲ့တော့နော်တမာဒိဋ္ဌိတမာသင်္ကပ္ပနော်တမာကမ္မန္တတမာဝါယမပြီးတော့တမာဝါယမပြီးတော့တမာတတိတမာတတိပြီးတော့အခုဟိုပါပေါ့နော်တမာဝါစာနော်အဲ့ရောက်သွားပြီနော်အဲ့ခါကျတော့နောက်တစ်ခုကတမာအာဇီဝနော်အဲ့တော့ဒီလိုမျိုးပေါ့နော်အဲ့လိုမျိုးဒီမက်ကင်၈ပါးမှာဒီအတိုင်းပေါ့နော်ညွန်ချားအကျက်အတိုင်းအလုတ်လုတ်ခဲ့တယ်ဆိုရင်ဒီအလုတ်ကတမာအာဇီဝဖြစ်တယ်နော်အဲ့ဒီခါကျတော့ငကိုတဲကအတိုင်းပေါ့ဒီအလုတ်ကိုမရအောင်ဇွတ်ဒီအလုတ်ကိုလူယူလာတာမဟုတ်ဘူးနော်လူယူလာမဟုတ်ဘူးအဲ့တော့အလကားခိုင်းတာမဟုတ်ဘူးကိုကတန်ကြီးကိုပြီးခိုင်းရတယ်နော်ဆိုကြပါစို့ကလေးအလုတ်သမားခေါ်ခိုင်းတယ်ဟလားခုနကတော့ဖရီးခိုင်းတယ်အချိန်ပိုအမြန်ခိုင်းတယ်ဆိုလို့ရှိရင်လည်းတမာအာဇီဝမဖြစ်ဘူးဒီကြားထဲမှာပစ္စည်းအစ်စ်နေရာမှာအတုထည့်လိုက်တယ်နော်ဟိုဆိုကြပါစို့ပစ္စည်းကအစ်စ်ကတကယ်သဘောတူထားတဲ့နော် brand ကိုမသုံးဘူးနော်အဲ့လိုမျိုးတွေဖြစ်လို့ရှိရင်အဲ့ဥစ္စာတမာအာဇီဝမဖြစ်ဘူးနော်တမာအဲ့ဒါကြောင့်အလုတ်လုပ်တဲ့အခါမှာတမာအာဇီဝဖြစ်ဖို့ဆိုတာခုနကတော့ကိုကဒီထဲမှာအလွယ်အမှားမှားနဲ့လောဘပေါ်မူတီးပြီးတော့မှနော်လုပ်မယ်ကြိုက်မယ်ဆိုရင်ဒီကောင်ကတမာအာဇီဝမဖြစ်ဘူးဒါကြောင့်မလို့အလုတ်လုပ်တဲ့အခါမှာမြတ်စွာဘုရားရဲ့ညွှန်ကြားချက်ဖြစ်တဲ့ခုနကတော့ဒီမက်ကင်၈ပါးကိုတေးသေးချာချာလိုက်နာပြီးတော့လုပ်လို့ရှိရင်နော်ဒီလုပ်ငန်းတစ်ခုကမအောင်မြင်စရာအကြောင်းမရှိဘူးနောက်ပြီးတော့နောက်တစ်ခုကတဘာမေ့နေတမာတိနော်တမာတိအဲ့တော့ဒီအားလည်းအရေးကြီးတယ်တမာတိဆိုတာလည်းအင်မတန်မှအရေးကြီးတယ်ဒါကတည်ကြည်တာနော်တည်ကြည်တာအဲ့တော့ကိုကဒီတမာလုပ်ငန်းကိုလုပ်တဲ့အခါမှာတမာတိရှိရမယ်နော်တမာတိရှိရမယ်တမာတိမရှိလို့ရှိရင်ဒီလုပ်ငန်းကအောင်မြင်စရာအကြောင်းမရှိဘူးအဲ့တော့ဒါလည်းခုနဒီ customer နဲ့ဆက်ဆံတဲ့အခါမှာပဲဖြစ်စေခုနကတော့ဒီတပည့်တပန်းနေနဲ့ဆက်ဆံတဲ့အခါပဲဖြစ်စေကိုယ့်ရဲ့ supplier နဲ့ဆက်ဆံတဲ့အခါမှာပဲဖြစ်စေအလုတ်တုတ်တဲ့အလုတ်ပေါ်မှာဖြစ်စေတမာတိရှိရမယ်တမာတိမရှိဘူးเนาะတမာတိမရှိဘူးဆိုလို့ရှိရင်အလုတ်ကခုနလိုပေါ့เนาะမအောင်မြင်ဘူးเนาะဘာလို့တမာတိဆိုတာလို့လဲတမာတိဆိုတာခုနကတော့စူးစိုက်တာเนาะစူးစိုက်တာတည်ကြည်တာဒီသဘောတရားကိုပြောတာအဲ့တော့အလုတ်ကိုလုတ်တဲ့အခါမှာဒီမက်ကင်၈ပါးရဲ့
ညွန်ကြားချက်တွေပေါ့နော်မက်ကင်7ပါးမှာမြတ်စွာဘုရားရဲ့တွင်တင်ချက်ဒီနဲ့တာအလုတ်တစ်ခုကိုသေချာစနစ်တကျဒီမက်ကင်7ပါးလုံးပါအောင်နော်ပါအောင်တေးသေးချာချာလုပ်မှဆိုရင်ဒီလုတ်ကမအောင်မြင်စရာအကြောင်းကိုမရှိဘူးအဲ့တော့တကယ်တော့မက်ကင်7ပါးဆိုတာလူဘဝရဲ့အလုတ်လုတ်ပုံလုံနီးနေနီးထိုင်နီးကိုသင်ပေးသွားတာပဲเนาะအဲ့တော့ပထမဆုံးတမာတိတိအလုတ်ကိုသဘောပေါက်ရမယ်သဘောပေါက်နားလည်ရမယ်သဘောပေါက်နားလည်မှကိုလုတ်တဲ့အလုတ်ကိုသဘောပေါက်နားလည်ကျွမ်းကျင်မှသာလေလုပ်ငန်းကိုလုပ်လို့ရမယ်နောက်တစ်ခုကမလုတ်ခင်မှာသေချာစဉ်းစားတွေးတော့ရမယ်ဒါတမသင်္ကပ္ပဖြစ်တယ်နံပါတ်3ကအလုတ်ကိုတေးသေးချာချာကောင်းကောင်းမွန်မွန် quality မြင်အောင်လုပ်ရမယ်အဲ့တော့ဒါကတမာကမ္မန္တဖြစ်တယ်နောက်တစ်ခုကအလုတ်လုပ်တဲ့အခါမှာတမာဝါယမသေချာအားဆိုင်ပြီးလုပ်ရမယ်အဲ့လိုအားဆိုင်လုပ်မှလည်းအလုတ်ကကောင်းမွန်တဲ့အလုတ်ကောင်းတစ်ခုဖြစ်မယ်နောက်တစ်ခုအလုတ်လုပ်တဲ့အခါမှာတတိနဲ့လုပ်ရမယ်เนาะတတိမရှိလို့ရှိရင်အလုတ်ကအမှားအယွင်းနေဖြစ်မယ်เนาะပြီးလို့ရှိရင်အလုတ်လုပ်တဲ့အခါမှာတမာအာဇီဝဆိုတဲ့เนาะမှန်မှန်ကန်ကန်ပြောဆိုသုံးဆွဲလုပ်ကင်တဲ့ဥစ္စာကိုလည်းတမာအာဇီဝလို့ခေါ်တယ်နောက်တစ်ခုကတော့ခုနဗာလဲတမာတမာတိเนาะတမာတမာတိအလုတ်လုပ်တဲ့ခါမှာနော်ဒီဆက်ဆံရေးမှာဖြစ်စေအလုတ်လုပ်တဲ့ခါမှာစူးစိုက်တဲ့နေရာမှာဖြစ်စေတမာတိပါရှိဖို့လိုတယ်အဲ့လိုတမာတိရှိမယ်ဆိုလို့ရှိရင်လည်းဒီလုပ်ငန်းအောင်မြင်တယ်ဒါကြောင့်မလို့အလုတ်နဲ့ပတ်သက်ပြီးတော့တကယ်လိုက်နာရမယ့်ဥစ္စာဒီမက်ကင်7ပါးရဲ့เนาะမက်ကင်7ပါးရဲ့เนาะညွှန်ကြားချက်အတိုင်းဒီ7ပါးလုံးကိုပြည့်စုံအောင်တည်တည်ချာချာစနစ်တကျအကောင့်ထဲလုပ်မယ်ပေါ်ပြီးလုပ်မယ်ဆိုရင်လုပ်ငန်းကအောင်ကိုအောင်မြင်တယ်နော်လုပ်ငန်းကအောင်ကိုအောင်မြင်တယ်အဲ့တော့ဒီညဖို့တော့ဒီလောက်ပါပဲအလုပ်ဆိုတာလူတစ်ယောက်ဖြစ်လာလို့ရှိရင်အလုပ်ဆိုတာလုပ်ကိုလုပ်ရမယ်လုပ်တဲ့အခါမှာမက်ကင်7ပါးတရားတော်ကိုနဲ့အညီဒီအလုပ်ကိုနော်လုပ်ကင်ဖို့လိုတယ်ပြီးလို့ရှိရင်အလုပ်လုပ်တဲ့အခါမှာအလကားရလို့အလကားလုပ်ပေးတာပဲဖြစ်စေပတ်စံယူပြီးလုပ်တာပဲဖြစ်စေငကိုတဲကတေးသေးချာချာဒန်းတူအားဆိုင်ပြီးလုပ်ရမယ်ဒါမှthenအလုပ်ကောင်းတစ်ခုပြီးဆုံးသွားမယ်နော်ဒါမှ quality ကောင်းတဲ့အလုပ်တစ်ခုဖြစ်မယ်ဒါမှကိုဒီအလုပ်ပေါ်မှာကိုနာမည်ရမယ်နော်အဲ့လိုမျိုးနဲ့ဒီဥစ္စာပို့ပြီးတော့ကြီးပွားထွတ်တက်လာမယ်အဲ့တော့နော်အလုပ်လုပ်ရမယ်အလုပ်မလုပ်လို့မရဘူးအလုပ်လုပ်ရင်ဘာရမလဲဟလားစီးပွားပညာကုသိုလ်တစ်ခုခုရမယ်နော်တစ်ခုရမယ်တစ်ခုရနောက်တစ်ခုကစိတ်ချမ်းသာမယ်နော်လောကကိုအကျိုးပြုနိုင်မယ်အလုပ်လုပ်နေတဲ့အခါမှာခန္ဓာကိုယ်လှုပ်ရှားနေကြကျန်းမာရေးပိုကောင်းတယ်စိတ်ဘယ်လိုပြောရစိတ်ကျန်းမာရေးလည်းပိုကောင်းတယ်လူကျန်းမာရေးရောစိတ်ကျန်းမာရေးရောပိုကောင်းတယ်ဒါကြောင့်မလို့အလုပ်ကိုလုပ်ရမယ်နော်အလကားမနေပါနဲ့အလုပ်ကိုလုပ်တဲ့အခါမှာအဲ့လိုမျိုးစိတ်ကိုမှန်အောင်တေချာပြင်ဆင်ပြီးတော့မှမက်ကင်7ပါးတရားတော်နဲ့အညီလုပ်ဖို့ကြိုးစားရမယ်အဲ့လိုလုပ်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးမယ်အဲ့တော့အလုံးကျမ်းမှာချမ်းသာကြပါစေเนาะဒီအဲ့တော့အလုပ်ဖို့ကြိုးစားပါအလုပ်လုပ်တဲ့အခါမှာမက်ကင်7ပါးတရားတော်နဲ့เนาะညီအောင်လုပ်မယ်ဆိုရင်အလုပ်ကအောင်မြင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တော်လန်ကြီးကြီးကတော့ပြီးတော့မယ်เนาะအရန်နီးကပ်နေပြီတော်လန်ကြီးကနိုင်ကိုနိုင်မှသိကြတယ်နောက်တစ်ခုကအရန်နီးနေပြီเนาะအဲ့တော့အလုံးကျမ်းမှာချမ်းသာကြပါစေပကံမှာဆုံးမယ်